ျွန်တော်စစ်တပ်ထဲမှာပေါ့နော်ဒီတင်းနဲ့ဆက်တက်တာကနေပြီးတော့ဒီ CDM လောက်ခင်တိကိုကျွန်တော်စစ်တပ်15မိနစ်လောက်ကျွန်တော်နေခဲ့ရတယ်ပေါ့နော်အဲအဲ့15မိနစ်တော့တွင်မှာကျွန်တော်ဆောက်ဝင်ခြင်းတော့အဲ့လောက်ကြီးတိစစ်တပ်ကြောင်မသိဘူးဝင်နေပြောတယ်ပေါ့နော်အဲဆိုတော့ဟိုသူများဟိုပေါ့နော်သူများစိတ်နဲ့ကိုယ်ကိုဖြစ်နေရတယ်ပေါ့နော်အဲသူများခိုင်းတာကိုပဲကျွန်တော်နေနေညာညာလုပ်ပေးနေရအဲအဲ့လိုမျိုးဆိုတော့ဟိုနေရတာလေဟိုလူနဲ့မတူဘူးကျွန်တယောက်လိုပဲဒီခွေးတကောင်လိုပဲပေါ့နော်အဲ့လိုမျိုးဖြစ်ခဲ့တာအာနာသိစစ်တပ်ရဲ့လက်ကင်တို့တချောင်းပြည်သူကိုရံမှုတဲ့တနက်တလက်ဖြစ်မလာခြင်းနဲ့စိတ်ဆန္ဒတွေနဲ့ဗိုလ်ကြီးထက်မြတ်တယောက်အာနာဖီဆန်နဲ့စီရီယန်လှုပ်ရှားမှုမှာပါဝင်ဖို့ရွေးချယ်လိုက်ပါတယ်ဒါပေမဲ့ပြည်သူတွေကကြိုဆိုပါမလားရန်သူလိုယွန်းရှာမုန်းတီးခံနေရမလားဆိုတဲ့စိုးရိမ်စိတ်နဲ့စီရီယန်မလုပ်ခင်ကာလတွေမှာမုန်းကျက်နေခဲ့ပါတယ်ဖီအားတွေနဲ့ဒီမုန်းကျက်မှုတွေကြားမှာဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချနိုင်ဖို့အနာမှာအားပေးခဲ့တဲ့သူကတော့အမျိုးသမီးဖြစ်သူမဆုသစ်ပါပဲမဆုသစ်ဟာဝင်ငွေကောင်းတဲ့အလုပ်တစ်ခုကိုပိုင်ဆိုင်ထားတဲ့ပညာတတ်အမျိုးသမီးတဦးပါအာနာသိမ့်ပြီးလူလူဆန္ဒပြပွဲတွေကိုထောက်ခံအားပေးခဲ့သလိုသတင်းအမှောင်ချခံထားရတဲ့အမျိုးသားဖြစ်သူစီကိုလည်းအချိန်နဲ့တပြေးညီသတင်းအချက်လက်တွေပေးပို့နေခဲ့သူပါသူရဲ့ freedom ပေါ့နော်သူလွတ်မြောက်သွားတဲ့ဟာကိုမြင်လိုက်ရတာတော့ဘဝမှာမမေ့နိုင်စရာအမတရားတစ်ခုပေါ့နော်။သူကောင်းဝင်ရောက်လာတဲ့အခါမှာသူမေးရေပေါ့နော်။အရှိမသူ့ထက်စစ်စရာဂိတ်ရှိသေးလားတဲ့။အဲ့လိုမေး။ပြီးတော့ကျွန်မမရှိအောင်လေးလို့ပြီးသွားရင်လေလို့မိပွိုင်နေရှေလို့မိပွိုင်ဖြတ်သွားရပြီလို့အဲ့လိုပြော။အဲ့ဒီမေးသူကျွန်မကောင်းဝင်မှာသူအပိတ်ခုံတယ်သူအိမ်မှာ။ခုံပြီးတော့ပျော်ရွှင်နေတာပေါ့နော်။ဟာတဲ့ဒါဆိုငါလွတ်သွားပြီပေါ့နော်တဲ့။ငါလွတ်မြောက်ပြီပေါ့နော်တဲ့ဆိုတော့အဲ့ဒီသူပျော်တဲ့အပျော်ကသူ့ဘဝမှာလည်းအကြမ်းမတဲ့သူနဲ့ဘဝတလျှောက်လုံးမှာလည်းအဲ့ဒါမြင်ခဲ့ရတာကအဲ့ဒီအပျော်ကအပျော်ဆုံးပဲပေါ့နော်ဆိုတော့သူပျော်နေတာကိုကြည့်ပြီးတော့ဩဒါလူတယောက်လွတ်မြောက်ခြင်းပေါ့နော်ဒီသူတို့စစ်တပ်ထဲမှာဘလောက်တောင်မှစိတ်တွေညစ်ခဲ့ရလဲပေါ့နော်လူဆိုလည်းအယူဝအရေးတည်လေမဲသေးပိန်ချောက်လို့လေအဲ့လိုမျိုးဒါပေမဲ့သူပြုတ်ပျော်တာကတော့တစ်ဖက်လူမမေ့နိုင်စရာပေါ့နော်စီရီယန်လို့ဖို့စတင်တိုက်တွန်းသူဟာလည်းမဆုသစ်ဖြစ်ခဲ့ပြီးကြုံလာမဲ့အန္တရာယ်တွေနဲ့ဆုံးရှုံးမှုတွေကိုစွန့်လွတ်နိုင်တဲ့တတိနဲ့ခံယူချက်တွေကမဆုသစ်စီမှာအပြည့်ပါပဲအခုတော့သူတို့အရင်ကပိုင်ဆိုင်ခဲ့တာတွေကတဖြည်းဖြည်းကုန်သလောက်နှီးပါဖြစ်လာနေခဲ့ပါပြီစစ်ကောင်စီရဲ့အနေရပြုမှုတွေကြောင့်နေရရွှေ့ပြောင်းခဲ့ရတာကလည်းအကြိမ်ကြိမ်ရှိနေခဲ့ပြီးအခုအချိန်ထိလည်းနေရတစ်ခုမှာအေးအေးဆေးဆေးအခြေချနေထိုင်နိုင်တဲ့အနေအထားမဟုတ်သေးပါဘူးဒါပေမဲ့ဘဝကိုပေါ်ပေါ်ပါပါနဲ့ဆက်ပြီးနေထိုင်နေကြတယ်လို့ဆိုပါတယ်အခုတော့ဘူကြီးအခေါ်ခံရတာကိုအသားမကျတော့တဲ့ကိုထက်မြတ်ဟာသူတက်ကြွန့်ခဲ့တင်ယူတက်မြောက်ခဲ့တာတွေကိုတော်လှန်ရေးအတွက်မျှဝေအသုံးချနေပါတယ် DSA လို့ခေါ်တဲ့စစ်တပ်ကတူကလူခွင့်ရေးချိုးဖောက်ခံရမှုတွေစစ်တပ်အတွင်းကမတရားမှုတွေဝါဒဖြန့်မှုတွေအကြောင်းကိုသတင်းမီဒီယာတွေအပါအဝင်လူမှုကွန်ရက် Channel ပေါင်းစုံကနေတင်ဆက်မှုတွေပြုလုပ်နေပါတယ်သူအတွက်ရေးပါဆုံးနဲ့တံပိုးအထရဆုံးပြောင်းလဲသွားမှုကတော့စာရီရေးဖြစ်နေတာပဲလို့ဆိုပါတယ်။စာရေးဖြစ်တဲ့အကြောင်းကအဲကျွန်တော်ထွက်လာပြီးရဲ့အချိန်မှာဒီအလုပ်တွေပြန်လုပ်ကြတော့အဲချုပ်ဟိုကျွန်တော်အပြင်ကပေါ့နော်ဒီပြည်သူတွေနဲ့ကျွန်တော်စကားတွေပြောပြကြပြောပြတဲ့အချိန်မှာကျွန်တော်ပြောတဲ့အကြောင်းအရာတွေတော်တော်များများကိုပြည်သူတွေကမသိကြဘူး။ဒီစစ်တပ်ထဲမှာဖြစ်နေတဲ့အကြောင်းအရာတွေပေါ့နော်အဲ့အဲ့မျိုးတွေကိုကျွန်တော်ပြန်ပြောပြတဲ့အခါမှာသူတို့မသိကြဘူး။အဲ့ချို့လည်းအရင်စိတ်ဝင်စားရတယ်ပေါ့နော်။ဘာလို့လဲဆိုတော့သူတို့မသိတဲ့အကြောင်းအရာတွေဖြစ်နေတာ။ဒီဟာတွေကအပြင်ဝင်ရောက်ခဲ့ဦးပေါ့နော်။အဲ့မှာကျွန်တော်အတွေ့အကြုံရတယ်ပေါ့နော်။ဒါတွေအကြောင်းမလို့စစ်တပ်ရဲ့အကြောင်းပြည်သူတွေကမသိတာပဲပေါ့နော်။အဲ့စစ်တပ်ထဲမှာဖြစ်နေတဲ့အဖြစ်အပျက်တွေကိုငါပြန်ပြီးတော့ဖော်ထုတ်မယ်ပေါ့နော်။ဖော်ထုတ်မယ်ဆိုတော့အလွယ်ဆုံးစဉ်းစားလိုက်တော့အားစာရေးမယ်ပေါ့နော်။တက်တွင်းမှာဖြတ်တန်းခဲ့တဲ့15နှစ်တာကာလအကြောင်းတစည်းတစောင်းရေးသားထားတဲ့15နှစ်တာမမတ်ရရများအပိုင်းတစ်စာအုပ်ဟာ360နီးပါးအထိရောင်းခဲ့ရပါတယ်။ဒီငွေတွေကိုလည်းတော်လန်ရေးအတွက်လိုအပ်တဲ့နေရာတွေမှာအသုံးပြုခဲ့ပါဗျ။မဆူတစ်ကတော့စစ်သားတွေစီဒီယန်လုပ်ဖို့တိုက်တွန်းတဲ့အမျိုးသမီးတွေနဲ့မိသားစုတွေကိုထောက်ပံ့တဲ့အစီအစဉ်တွေမှာဦးစီးလုပ်ကိုင်နေပါဗျ။ပြည်သူစစ်သားဇနီးများရဲ့စကားသံအစီအစဉ်အဖြစ်အပတ်စဉ်တောက်ကြနေတိုင်းမှာလည်းသတင်း channel တချို့ကနေထုတ်လွှင့်နေပါဗျ။ဇနီးမောင်နှံနှစ်ယောက်အတူတူဖွင့်ထားတဲ့ YouTube channel မှာမဆူတစ်ကအခုလိုမျိုးအားပေးစကားလေးတင်ထားပါသေးတယ်အပုံမှန်မှာကျွန်မအာဒီဘဝအေးဆေးဘဝပေါ့နော်ကောင်းမောင်းနေလို့တော့တယ်ဘဝအရင်ကအေးဆေးနေပြီဒီလိုဘဝကိုကျွန်မဖြစ်ခဲ့ရတယ်အခုချိန်မှာနာကက်ဆိုတာဘာမှမသိဘူးအရှိမအမောင်းနေရင်တစ်ချက်လို့ပဲကျွန်မတို့ဘဝမှာဖြစ်နေရေပေါ့နော်အဲဒါပေမဲ့
ဒီလိုမျိုးဘဝမှာကြိုးစားခဲ့တဲ့ outcomes တွေကိုကျွန်တော်ပြန်လည်ရေးထွက်တဲ့ဒီအချိန်မှာကျွန်တော်တို့ဆက်ပြီးတော့အောင်မြင်အောင်ပါရဲ့ဆက်ပြီးတော့ကြိုးစားရအောင်ပဲပေါ့နော်ကျွန်တော်တို့ဒီကနေ့မှာလမ်းပြောင်းနေတဲ့မောင်ငယ်ညီမငယ်လေးပေါ့နော် suicide မလုပ်ပါနဲ့ကိုကိုကိုဘဝမှာနီးလန်းနေအများကြီးရှိဒီဘက်လမ်းနေတော့လို့မရဟိုဘက်လမ်းကဆက်ပြီးသွားပါလို့အဲကျွန်တော်တိုက်တွန်းချင်တယ်မြန်မာပြည်သူပြည်သားအယောက်စီတိုင်းအောင်လေတိုက်တွန်းချင်ပါတယ်အားလုံးပဲဆွေးမလျှော့စိတ်တမကြပဲနဲ့ကျမတို့မျိုးတော်လန်ရေးအောင်မြင်အောင်အတူတူကြိုးစားကြရအောင်လို့တိုက်တွန်းချင်ပါတယ်အာနာသိမ့်လိုက်တာဟာမြန်မာနိုင်ငံအတွက်ကြီးမားတဲ့တက်ရောက်မှုကြီးတစ်ခုဖြစ်လာစေခဲ့ပါတယ်အရွယ်ဆုံးလူဆုံးအလွာဆုံးကပြည်သူတွေရည်ရွယ်ချက်ရည်မှန်းချက်တွေအိမ်မက်တွေနဲ့အနာဂတ်တွေအများကြီးပြောက်ဆုံးခဲ့ရပါတယ်။တောက်ထိုးမှုမျိုးဖြစ်သွားခဲ့တဲ့နိုင်ငံရေးအချို့အခွေကိုပြည်သူဝန်ထမ်းလို့ခံယူထားသူတွေကပြည်သူဘက်ကရက်တည်ပြီးစီဒီအမ်ပြုလုပ်ခဲ့ကြပါတယ်။ဌာနပေါင်းစုံကစီဒီအမ်ဝန်ထမ်းပေါင်း3နဲ့ချီဖတ်ပေါ်လာခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီဟာစီဒီအမ်ဝန်ထမ်းတွေကိုနီလန်းမျိုးစုံနဲ့ဖန်စီနှိပ်ဆက်တပ်ဖြတ်တာတွေပြုလုပ်ခဲ့ပါတယ်။တစ်ဖက်ကမြို့သားညီညွတ်ရေးအစိုးရ NUG ဘက်ကလည်း CDM ပြုလုပ်ပါလို့ဇက်တိုက်တိုက်တွန်းခဲ့ပေမဲ့တော်လန်ရေးနဲ့ CDM ထောက်ပံ့ရေးနှစ်ဖက်စလုံးကိုပြေဝအောင်ထောက်ပံ့ကူညီနိုင်ဖို့မလွယ်ကူခဲ့ပါဘူး။ဒါကြောင့် CDM အများစုဟာစစ်ကောင်စီရဲ့အနေအယကိုရှောင်တိမ်နေရုံသာမကအလုတ်ကင်အခွင့်လန်းရှားပါးတာတွေကြောင့်အောက်ခြေအလုတ်တွေကိုလုတ်ကင်ရင်းရုန်းကန်နေရသူတွေလည်းရှိပါတယ်။လက်ရှိအခြေအနေရပဲပြောမယ်ဆိုရင်ပေါ့နော်ဟောအကောင်လုံးကပူခက်ခဲလာရတယ်ပေါ့နော်ဒီ CDM မဟုတ်ဘူးအဲလက်ရှိတက်ထဲမှာရှိနေတဲ့စစ်သားတွေလည်းခက်ခဲနေတယ်အဲပြီးရင်နှစ်ဖက်ဒီအတိုက်ခိုက်တွေရှိနေတာဖြစ်တဲ့အတွက်ဒီတော်လိုင်းအဖွဲ့တွေမှာလည်းအရန်ခက်ခဲလာတယ်အဲအဲ့အားလည်းပူဆိုးတာနှစ်ခုလုံးကြားထဲမှာညံ့နေပြည်သူပေါ့နော်ဒီသူကပူပူပြီးတော့အခြေအနေတနေ့တခြားပူပူဆိုးလာတယ်ပူပူခက်ခဲလာတယ်ပေါ့နော်အဲဒီတက်ဆိုးတဲ့အခြေအနေတွေသူတို့ကြုံရဖို့လည်းရှိသေးတယ်လို့ကျွန်တော်တို့တွေးမိတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ကအစိုးဆုံးတွေကိုကြိုပြီးတော့တွတ်ထားရမယ်ပေါ့နော်အဲတွတ်ထားရမယ်ရုပ်စာကြီးကဒီတိုင်းပြီးသွားမဲ့ဟာမျိုးမဟုတ်တဲ့အတွက်ပေါ့နော်ကျွန်တော်တို့အဆုံးထိသွားတဲ့အခါဒီတက်ပို့ပြီးဆုံးရုပ်စာတွေကြုံလာနိုင်တယ်အဲအဲ့ဒီအတွက်ကိုကျွန်တော်ကအာတီမီဖြတ်ကျော်ဖို့တော့လိုတယ်ပေါ့နော်ဒီလိုခက်ခဲကြက်တဲမှုမျိုးတွေကိုကိုထက်မြတ်တို့ဇနီးမောင်နှံလည်းကြုံတွေ့ခဲ့ကြုံတွေ့နေရဆဲပါဒါပေမဲ့သူတို့ယုံကြည်တဲ့အမှန်တရားဘက်မှရက်တည်နေထိုင်ခွင့်ရတဲ့အတွက်အဲ့ဒီဒုက္ခတွေကိုမမှုဘူးဆိုတာကတော့ဇနီးမောင်နှံနှစ်ယောက်စလုံးတူညီတဲ့အဖြေပဲဖြစ်ပါတော့တယ်။အမှန်တိုင်းပြောရရင်ကျွန်မကပြန်စရာအိမ်မရှိတော့ဘူး။ကျွန်မကအိမ်ကိုရမ်းချစ်ခင်တဲ့လူတယောက်ပေါ့နော်။ဆိုတော့ဟိုသူများတွေကအိမ်ပြန်ခြင်းလို့တိုက်ပွဲဝင်နေတာ။ဒါပေမဲ့ကျွန်မကအိမ်မရှိတော့ဘူး။အိမ်မရှိပေမဲ့လည်းဘယ်လိုပြောမလဲဒီတလိုင်းငလုံးလွတ်မြောက်ဖို့အတွက်ပေါ့နော်ဝိုင်းပြီးတော့ဆက်လက်ပြီးတော့တိုက်ပွဲဝင်နေရတာ